မောင်နှံဒေတာအကြံဖတ်မှုဖြစ်စဉ်မှာပါဝင်ခဲ့တဲ့အကြံဖတ်သမား4000ခန့်ကိုပုံနေတဲ့ကစီးရင်ရထားတယ်လို့တမတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမြောင်လိုင်းကပြောပါရယ်ရခိုင်ပြည်နယ်အတွင်း ARSA အစုံရောက်ပင်ကလေးအကြံဖတ်သမားတွေရဲ့အကြံဖတ်တိုက်ခိုက်မှုဖြစ်စဉ်တွေကြောင့်နေရဲစွန့်ခွာတိမ်းရှောင်နေကြတဲ့ဒေသခံပြည်သူတွေကိုထောက်ပံ့ပစ္စည်းပေးအပ်ခြင်းနဲ့နေဆက်ချင်းစည်းရိုးကာယံဖို့အတွက်တတိယအကြိမ်အလွန်ငွေပေးအပ်ခြင်းအခမ်းအနားကိုရခိုင်ပြည်နယ်စစ်တွေမြို့ဦးဥဒမခမ်းမမှာစက်တင်ဘာလ22ရက်နေ့မိုးလယ်ပိုင်းကပြုလုပ်ခဲ့ပါရယ်အဲ့ဒီအစီအွေမှာတမတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မှုကြီးမြောင်လိုင်းကိုရိုင်းတက်ရောက်ခဲ့ပြီးအမှားစကားပြောကြရမှာအကြံဖတ်သမား4000ခန့်စည်းရင်းရထားတဲ့ကိစ္စကိုထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။အကြံဖတ်ဆောင်ရည်တွေအထောက်ထည်ပို့ရောက်ကျွန်တော်မိထားတာရှိပါတယ်။ဒါတွေကျွန်တော်အထောက်ပိုင်းနဲ့ပြည်သူပတ်တန်းနေတဲ့လူစစ်ပြီးတော့ရပြီဖြစ်ပါတယ်။အဲ့လိုစစ်တဲ့အခါမှာသူတို့ကျန်းဖတ်လုံးမှာပါဝင်တဲ့လူပေါင်း4000ကျော်လောက်ရှိတယ်ဆိုတော့ကျွန်တော်သတ်မှတ်လို့ရပါတယ်။အဲ့မှာပေါ်တဲ့လူတွေအားရပါတဲ့လူတွေလည်းဘုသူ့ဘုံမှာဆိုတာလည်းကျွန်တော်ပုံနေတဲ့ကိုယ်တော့ကျွန်တော်ရပါတယ်။အဲ့ဒါလိုတဲ့ရေယူဆောင်မှုတွေလုပ်နေတာဆိုကျွန်တော်ပြပြလို့ပါ။အော်တော့ဒေတာမှာအကြမ်းဖက်မှုတွေမကြာခဏဖြစ်ပွားနေတာဟာတရားဥပဒေစိုးမိုးရေးလုပ်ငန်းကိုမလိုက်နာလို့ဖြစ်ပြီးဥပဒေနဲ့အညီလုံတင်လုံထိုက်တာတွေကိုမြန်ဆန်ထိရောက်အောင်လုပ်ဖို့လိုအပ်တယ်လို့လည်းတမတော်ကာကွယ်ဦးစီးချုပ်ကပြောပါရယ်။တာဝန်ရှိတဲ့ပုဂ္ဂိုလ်တွေကလည်းဒီနေရာမှာအရေးယူဆောင်ရွက်မှုလုပ်ငန်းတွေကိုမှန်မှန်ကန်ကန်နဲ့အမြန်ဆုံးဆောင်ရွက်ဖို့လိုတယ်လို့တမတော်ကာကွယ်ဦးစီးချုပ်ကဆိုပါရယ်။ဘာကြောင့်ဖြစ်တယ်။ဒီချက်တော့တရားဥပဒေစိုးမိုးရေးကတရားဥပဒေစိုးမိုးလုပ်ငန်းတွေကိုလိုက်နာဆောင်ဖို့မရှိဘူး။ဥပဒေရေးလို့ရတဲ့ကိစ္စတွေလိုက်နာဆောင်မှုဖြစ်လို့ဒီလိုဖြစ်စဉ်တွေဖြစ်လာတာ။ဒါကြောင့်ဥပဒေလို့ဒီလုံးတင်လုံးထက်တဲ့ကိစ္စတွေကိုကျွန်တော်တို့မြန်မာစာသားနဲ့ဖြည်းဖြည်းချင်းလုပ်ဖို့လိုရဲဆိုတဲ့အဖြေတစ်ခုကျွန်တော်တို့ထပ်ပါ။မနေ့ကလည်းကျွန်တော်ဒါဥပဒေနဲ့ညီကဲတို့နေပါဥပဒေနဲ့ညီထုတ်ပါပြရအောင်။ကျွန်တော်အဖွဲ့အစည်းတွေကိုပြုတဲ့စီမှာကျွန်တော်ပြောပါခင်ဗျာ။ကျွန်တော်ဒါကိုလည်းဖြည်းဖြည်းချင်းလုပ်ဖို့လိုပါတယ်။ဒါကိုဖြည်းဖြည်းပုံပုံသားနေတယ်လေ။ဒီနေရာမှာဒီလိုတဲ့ရေယူဆောင်မှုတွေကိုအများနဲ့ဆောင်ရွက်ထားဖို့ကျွန်တော်တို့ဩဂတ်လ25ရက်နေ့မနက်ပိုင်းကစပြီးမောင်နှံဒေသမှာအကြမ်းဖက်တိုက်ခိုက်ခံရမှုဖြစ်စဉ်တွေအတွင်းစက်တင်ဘာလ22ရက်နေ့အထိဖြစ်စဉ်ပေါင်း93ကြိမ်အထိဖြစ်ပွားခဲ့ပြီးတပ်မတော်သား2ဦးကြာဆုံး5ဦးဒဏ်ရာရရှိကာ2ဦးပြောင်းဆုံးနေတယ်လို့သိရပါဗျ။ဒါပြင်ရဲတပ်ဖွဲ့ဝင်17ဦးကြာဆုံးခဲ့ပြီး10ဦးဒဏ်ရာရရှိခဲ့ကြောင်းလာဝကနဲ့တချောင်းဝင်းနှံ2ဦးသေဆုံးခဲ့ပြီးတိုင်းသား14ဦးထပ်မံတေဆုံးခဲ့ရကတိုင်းသားကြေးရွာ9ရွာမိရှုဖြင်းစည်းခံခဲ့ရတယ်လို့လည်းတမတော်ကာကွယ်ဦးစီးချုပ်ကပြောပါရယ်